အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်လေးမြောက်တက်ဆက်ပြီးမှာတော့ဆုံးမရလွယ်စီတဲ့ပြောစကားနားထောင်စီစီတဲ့အစွမ်းတဲ့စီရင်လေးပဲဖြစ်ပါတယ်ခင်ဗျာကျွန်တော် NDT တောင်းတာတဲ့ဆရာကြီးအရင်သားသမီးတွေတယောက်ကဆုံးမလို့မရလို့ပြောဆိုတာခက်နေလို့အဲ့တော့ဒိုက်တစ်စင်နီးလေးပေးပါဆိုလို့ကျွန်တော်မြောက်ပေးခြင်းပဲဖြစ်ပါတယ်ဗျာအဲ့တော့ကိုယ့်ရဲ့အမျိုးသားကိုပြောလို့မရရင်လည်းလုပ်လို့ရတယ်ကိုယ့်ရဲ့အမျိုးသမီးကအရင်လိုပြောမရရင်လည်းလုပ်လို့ရတယ်ကိုယ့်ရဲ့ကောင်းလေးလေးလုပ်လို့ရတယ်ကိုယ့်ရဲ့ကောင်းမလေးလေးကိုလည်းလုပ်လို့ရပါတယ်အဲ့တော့အခုမှချေးဆိုမဲ့ညီငယ်ညီမငယ်များလည်းအဆင်ပြေစေပါတယ်အဲ့တော့ကိုယ့်ရဲ့စကားတွေနာခံစီတယ်ကိုယ့်ရဲ့စကားတွေဆိုရင်သူအဆင်ပြေလက်ခံစီတယ်ပေါ့ဗျာဒါကြောင့်မလို့မိဘတွေကိုယ့်ရဲ့သားသမီးတွေလောက်ငင်သားတွေကိုဆုံးမလို့မရရင်လည်းလုပ်လို့ရတယ်အဲ့တော့ကိုယ့်ရဲ့မျိုးသားကိုယ့်ရဲ့မျိုးသမီးကိုယ့်ရဲ့ကောင်းလင်းကိုယ့်ရဲ့ကောင်းမလေးပြောစုမရရင်လည်းဒီစင်လေးကိုလုပ်နိုင်ပါတယ်ဗျာအဲ့တော့ဒိုက်တက်စင်ကြီးလေးပဲဖြစ်ပါတယ်ကျွန်တော်အရင်တစ်ခေါက်ကမြောက်ပေးခဲ့တာတော့အားလုံးခုနှစ်သားသမီးနဲ့ခြုံပြီးပေးခဲ့ပါလေဒီနေ့မှတော့နေ့သားလိုက်လုပ်မှာဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့တနင်္ဂနွေသားသမီးတွေကိုကိုကပြောချင်တယ်ကိုပြောတဲ့စကားကိုသူနားထောင်စေချင်တယ်ဆိုလို့ရှိရင်ကိုကပေါ့နော်မိမျိုးဘန်းကိုပန်မယ်မိမျိုးကပန်ပြီးတော့တရားလုံးကိုစားပြီးတော့အဲ့လူပြောလို့ရှိရင်ပြောတဲ့စကားတွေအောင်မြင်စေတယ်သူနားဝင်ပြီးတော့လက်ခံတယ်လိမ်မာစေပါတယ်တနင်္လာသားသမီးတွေကိုပြောမယ်ဆိုလို့ရှိရင်တပြေပန်းကိုပန်မယ်ဒီမှာပံပြီးတော့နွားနှုတ်ကိုတောက်ပြီးအဲ့လူပြောမယ်ဆိုရင်တင်းလန့်သားသမီးကပြောဆိုရဆိုင်မွားလွယ်ပြီးတော့ကိုယ်စကားကိုနာခံတယ်အဲ့တော့အင်္ဂါသားသမီးကိုပြောမယ်ဆိုပါစို့အင်္ဂါသားသမီးကိုဆိုလို့ရှိရင်နင်းစီပန်းကိုပံမယ်အာလူကျော်စားပြီးတော့အဲ့လူကိုပြောမယ်ဆိုလို့ရှိရင်နာခံစေတယ်ဗုဒ္ဓဟူသားသမီးကိုပြောမယ်ဆိုလို့ရှိရင်တော့အုံညွန့်ကိုပံမယ်အုံညွန့်ဆိုအုံညွန့်ရဲ့အပိုင်းကြီးတီးလေးကိုခေါင်းမှာကောက်ထိုးလိုက်ပေါ့ဗျာအုံညွန့်ကိုပံပြီးတော့ကြောက်ကြောစားပြီးတော့အဲ့ဒီလူပြောလို့ရှိရင်လည်းအဲ့ဒီလူနားဝင်တဲ့လက်ခံတဲ့အဲ့တော့ကြာသာပရိသသမီးကိုပြောမယ်ဆိုပါစို့ခန်းကောင်ညွန့်ကိုပန်ပြီးတော့ဇီးဇီးစားပြီးတော့အဲ့ဒီလူပြောရင်အဲ့ဒီလူနာခံစေတယ်ကိုပြောသမျှကိုသူနားဝင်ပြီးတော့လက်ခံစေတယ်တောက်ကြသားသမီးကိုပြောမယ်ဆိုလို့ရှိရင်တော့ဇပယ်ပန်းကိုပန်မယ်လက်ဖက်စားပြီးတော့ပါဇက်မှာလည်းလက်ဖက်ဝါပြီးတော့အဲ့ဒီလူကိုပြောလို့ရှိရင်နာခံစေတယ်နာခံစီတယ်လိမ်မာသွားစီတယ်ပုံမျိုးစနေသားသမီးတွေကိုပြောမယ်ဆိုလို့ရှိရင်တော့ရွက်လညင့်ကိုပန့်မယ်ပေါင်မို့စာပြီးတော့အဲ့လူကိုပြောကြည့်ပါပြောတဲ့စကားတွေကနားဝင်တယ်သူလက်ခံတယ်နာခံတယ်ကြောက်ရွံ့တယ်ပုံတော့အဲ့လိုအခြေအနေမျိုးတွေနဲ့ကျွန်တော်တို့စကားတွေကိုတစ်ဖက်သားနာခံအောင်လုပ်လို့ရပါတယ်အဲ့တော့ဒီကဓာလေးပိတာဆိုတော့မဟုတ်ဘူးကိုကဆိုကြပါစို့အကျွေးတွေသွားယူတော့မယ်အကျွေးတွေငွေကြီးကစားသွားပြောတော့မယ်အောင်မြင်ချင်တယ်ဆိုလို့ရှင်အဲ့ဒီလူကဘာနစ်နေလဲโอเคအဲ့ဒီလူနှစ်နှစ်နဲ့တိပြီဆိုလို့ရှင်အခုဒီတိုင်းလေးလုပ်လို့ရတယ်အဲ့တော့ကျွေးတွေသွားတောင်းတော့မယ်ဗျာအဲ့တော့ကျွန်တော်တို့ဗျာအကျွေးတွေသွားတောင်းတော့မယ်ဟောကျွေးတွေမရဘူးအဲ့ဒီလူနှစ်နှစ်ဘာလဲဒါဆိုလို့ရှင်ဒီဟာလေးကိုလုပ်ပြီးတော့ကျွန်တော်တို့သွားဦးသွားပြောမယ်ဆိုလို့ရှင်ကျွန်တော်တို့ပေးစီတယ်ရှင်ပေးစီတယ်မရှိရင်မရှိကြောင်းသူတဲ့တန်ရှာပေးတဲ့ပုံတော့အဲ့လိုမျိုးလေးလေးဖြစ်စီတယ်ဒါကြောင့်မလို့ဒီစင်လေးကအရန်ကိုလွဲပါတယ်မိဘတာသမီးတွေဆုံးမလို့မရရင်လည်းလုပ်အမျိုးသားကိုအမျိုးသားတွေအမျိုးသမီးတွေကိုယ့်ရဲ့အိမ်တော်ဘက်တွေပြောလို့မရရင်လည်းလုပ်ချစ်သူကောင်လေးလေးကောင်မလေးတွေပြောလို့မရရင်လည်းလုပ်လောင်းငယ်သားတွေကိုယ့်ဝန်ထမ်းလေးပြောလို့မရရင်လည်းလုပ်ပြင်းအကျွေးကိစ္စငူကြီးကိစ္စတော့ပြောမယ်ဆိုလို့ရှိရင်လည်းအောင်မြင်ခြင်းနဲ့အဆင်ပြေခြင်းနဲ့ဆိုရင်လည်းလို့တကယ်အဆင်ပြေပြီးတော့အားလုံးနဲ့ထိရောက်စေတဲ့အစီအလေးပဲဖြစ်ပါတယ်ခင်ဗျလွယ်လဲလွယ်ပါတယ်အရင်လည်းမခတ်ပါဘူးနော်ဒါဆိုမိစွာလုံးသိပြီလို့ထင်ပါတယ်မြတ်အားလုံးကျေးဇူးတင်ပါတယ်အဆင်ပြေတာမြတ်ကိုကျွန်တော်မေးခဲ့လို့ရပါတယ်ဗျအစီအမင်းကျွန်တော်ဗီဒီယိုလိုက်ဆက်လို့လုပ်ပေးကြပါဦးမိစွာအားလုံးပဲစိတ်ချမ်းသာလို့ကိုကြမ်းမှကြပါသေးဗျ